ကျေးဇူးတင်ပါတယ်ခင်ဗျာ။ဒီနေ့ကိုခံစားချက်ကိုပြောပြပြီးပါဦးဘာညာနဲ့တော့။ရေထွက်မှလူတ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 ူဆရာလာအောင်မယ်။ဆရာလာအောင်။ဆက်နေလား။ဟုတ်။ဘာလေး နှစ်ရက်လောက်ဇက်တက်ရွာပြီမဲ့တောက်ရေကန်လေးရေမပြည့်သေးပါဘူးခလျားအချောက်ခန်းနေတော့မှာနည်းနည်းလေးရေပြန့်လာပြီလေးဆူလာတာကိုယုံမရှိပါဘူး။အမီကျောင်းကန်ရွာ တုံးကွမြို့နယ်ပြင်မှာရှိတဲ့ဒီကျောင်းကန်ရွာမှာကျွန်တော်တို့ရဲ့ပထမဆုံးဝီဇီပြင်စက်ရည်တွင်လူနောက်ဆုံးဆင့်ပြုပေါ်နေတဲ့အခြေအနေဖြစ်ပါတယ်။ဒီကောင်လေးရကျော်ပြုပြီးပါပါပြီ။ဒါခင်တော့တဲ့မှာဒီဂျိုဆက်မလားရေငန်ဆက်မလားခမန်းနိုင်အောင်ပြေးပါဘူး။ဒါကြောင့်စဉ်းစားနေတဲ့ကျွန်တော်တို့ဆောက်ကြည့်နေရမှာ။